အတွင်းခံဆိုတာအမျိုးသားတွေအတွက်တော့တာမန်လိုအပ်မှုပါပဲ။အမျိုးသမီးတွေကြတော့မဖြစ်မနေလိုအပ်တာ။ကျန်းမာရေးရဆိုရင်လည်းအမျိုးသမီးတွေအတွက်တကူရည်တန်ရှင်းမှုနဲ့ဆက်ဆက်နေတယ်လို့သူ့အချက်နဲ့ဂုဏ်သိက္ခာဖြစ်တာကြောင့်အင်မတန်မှအရေးပါပါတယ်လို့ပွင့်လင်းစွာထုတ်ပြောလာသူကမတ်တစင်မျိုးပါ။နေရက်ကိုစွန့်ခွာပြီးစစ်ဘေးရှောင်နေရတဲ့အမျိုးသမီးတွေနဲ့တောထဲမှာခုခံစစ်ဆင်နွှဲဖို့စည်ရေးလေးကျင့်နေကြတဲ့အမျိုးသမီးတွေအနေနဲ့အတွင်းခံတွေလိုအပ်ချက်အရအကူအညီတောင်းလာတဲ့အပေါ်မှာဝေဖန်လာတဲ့အတွက်သူကအခုလိုခြေပပြောဆိုလိုက်တာဖြစ်ပါတယ်။ရခိုင်ပြည်နယ်မြေပုံမြို့နယ်ဇာတိဖြစ်တဲ့မတ်တစင်မျိုးဟာအမျိုးသမီးအရေးတက်ကြွလှုပ်ရှားသူတစ်ယောက်ဖြစ်ပြီးအရင်ကအရက်ဖက်အဖွဲ့အစည်းတစ်ခုမှအလုပ်လုပ်နေသူပါလက်ရှိမှာအလုပ်တွေရန်နာထားရတယ်လို့စစ်တပ်ရဲ့လိုက်လံဖမ်းဆီးမှုတွေကြောင့်တင်းရှောင်နေရင်းနဲ့စစ်ရှောင်တွေကိုအကူအညီပေးနေတာဖြစ်ပါတယ်ဒီလိုကူညီနိုင်ဖို့အတွက်သူတစ်ယောက်တည်းအားနဲ့မတက်နိုင်တာကြောင့်တငယ်ချင်းမိတ်ဆွေတွေနဲ့လုပ်ငန်းရှင်တချို့ထံကအကူအညီတွေယူပြီးစစ်ရှောင်အမျိုးသမီးတွေကိုတက်နိုင်သမျှထောက်ပံ့မှုတွေပေးနေသူလည်းဖြစ်ပါတယ်အမျိုးသမီးအတွင်းခံတွေလစဉ်သုံးပစ္စည်းတွေဆိုတာအမျိုးသမီးတွေရဲ့စိတ်ခံနာလုံခြုံစိတ်ချရမှုကိုအပြည့်အဝပေးနိုင်တဲ့တစ်ခုတည်းသောအဝတ်အထည်ပါဒါကိုပဲအမြင်ကျင်းသူတချို့ကအရေးမဟုတ်တာအရာလုပ်တယ်ဆိုတဲ့သဘောနဲ့ရှုံချလှောင်ပြောင်နေကြတာတွေလည်းရှိပါတယ်တကယ်တော့အမျိုးသမီးဝတ်အတွင်းခံတဲ့လစဉ်သုံးပစ္စည်းတွေဟာအထင်သေးစရာမဟုတ်တလို့ကျန်းမာရေးအရာလည်းပေါ့ပေါ့ဆတ်ဆတ်နေလို့မရပါဘူးအခုကာလမှာဆိုရင်စစ်ဘေးရှောင်တွေနဲ့တိုက်ပွဲဝင်နေတဲ့အမျိုးသမီးရဲဘော်တွေအတွက်အတွင်းခံတွေလိုအပ်နေတာအခက်အခဲတစ်ခုလိုဖြစ်နေတာပါမျိုးနယ်ရှိတောင်မင်းကလာစစ်ဘေးရှောင်စခန်းမှာခိုလုံနေတဲ့မတ်နွယ်စန်းဦးကအတွင်းခံတဲ့လစဉ်သုံးတွေကတော့ကျမတို့အတွက်အရေးတကြီးလိုနေတာအမှန်ပဲဒါတွေမရှိတော့ဖြစ်တယ်လို့နေထိုင်ရတော့စီးပိုးဝင်တာအနာတွေလည်းဖြစ်လာတယ်လို့ဆိုပါတယ်အသက်22နှစ်ရှိပြီဖြစ်တဲ့မတ်နွယ်စန်းဦးကတော့တောင်မင်းကလာစစ်ဘေးရှောင်စခန်းမှာမိသားစုနဲ့အတူခိုလုံနေတာတစ်နှစ်ကျော်ရှိပါပြီသူဆိုရင်ဒီစခန်းရောက်မှဓမ္မတာသွေးဆဆင်းတာကြောင့်အခက်အခဲများစွာနဲ့ကြုံနေရသူလည်းဖြစ်ပါတယ်။မတ်နွယ်ဆန်းဦးကရာတီသွေးဆဆင်းတော့ကရှက်လဲရှက်ကြောက်လဲကြောက်တယ်။သူများမြင်မှလည်းစိုးရတဲ့အထက်အတွင်းခံတွေကမရှိဘူး။အမေကအဝတ်စုပ်တွေနဲ့ရှာလုပ်ပြီးတော့အတော်လေးအဆင်မပြေခဲ့ဘူး။တခါတလေအတွင်းခံအဆိုးတွေဝှက်ရတယ်လို့ပြောပါတယ်။သူ့မှာအတွင်းခံပေါင်းပြီးလုံလောက်အောင်မရှိတာကြောင့်ဖခင်အကိုနဲ့မောင်ရှိမှမနေရဲသလိုနာကျင်မှုကိုလည်းချုပ်တီးထားရတဲ့အတွက်ရာတီလာတဲ့ရက်ရောက်မှကိုတောင်ကြောက်လာတယ်လို့ဆိုပါတယ်။ဒါကြောင့်မဆန်းနွယ်ဦးကအမျိုးသမီးတယောက်မှဘော်လီဘရာဇီယာတို့ကတော့တယောက်ကိုအနည်းဆုံး3စုံလောက်ရှိတင်ပြီးဘောင်းမီကတော့အနည်းဆုံး9တယ်လောက်ရှိတင်တယ်လို့ဖော်ပြပါတယ်။စစ်တပ်နဲ့ရခိုင်တပ်တော် AA တို့ကြားနှစ်နှစ်နီးပါးကြာအောင်တိုက်ပွဲတွေအပြင်းထန်ဖြစ်ခဲ့ရပါ2020ခုနှစ်နိုဝင်ဘာလကစလို့တိုက်ပွဲတွေရပ်ဆိုင်းသွားတာနဲ့အတူထောက်ပံ့မှုတွေကလည်းတဖြည်းဖြည်းလျော့နေလာရလက်ရှိမှာမရှိသလောက်ကိုဖြစ်သွားရပါပြီထောက်ပံ့မှုတွေရပ်ဆိုင်းသွားတာနဲ့အမျှဒီပေါ်မှာမိခိုနေကြတဲ့စစ်ဘေးရှောင်တွေအနေနဲ့လိုအပ်ချက်များစွာရှိလာပြီးစစ်ရှောင်အမျိုးသမီးတွေအတွက်လည်းအတွင်းခံတွေနဲ့လစဉ်သုံးပစ္စည်းတွေပြက်လက်သွားတဲ့အထိဖြစ်သွားခဲ့ရပါတယ်အရင်ကတော့သူတို့စစ်ဆောင်စခန်းကအမျိုးသမီးတွေအတွက်အတွင်းခံတဲ့လစဉ်သုံးပစ္စည်းတွေကိုအမျိုးသားရေးတဟဇာတာဖြစ်မှုဆိုင်ရာလေးလာရေးအဖွဲ့ကလစဉ်ပုံမှန်ပေးခဲ့ပေမဲ့အခုထောက်ပံ့မှုမရတာလေးလာခန့်ရှိပြီဖြစ်လို့အခုလိုပြဿနာတွေနဲ့ရင်ဆိုင်နေရတာဖြစ်ပါတယ်။အမျိုးသမီးတယောက်အနေနဲ့ကျန်းမာရေးအတွက်လိုအပ်ချက်ကအသေးစိတ်ကြာလုံးပါတယ်။အတွင်းခံတွေပေးလှူရမှာလဲတယောက်နဲ့တယောက်လိုအပ်ချက်မတူကြပါဘူး။ဥပမာအတွင်းခံဘော်လီဆိုရင်လဲစိုက်ကအစအသေးစိတ်ဂယုစိုက်လုပ်ပေးရမှာပါလစဉ်သုံးပစ္စည်းတွေဆိုလဲခန္ဓာကိုယ်အကြီးအသေးအတွက်လစဉ်သုံးပစ္စည်းအထူအပါစတဲ့အချက်တွေကအစအဓိကကြတဲ့အတွက်သုံးဖို့ပစ္စည်းရှိရင်တောင်မှအသုံးတဲ့ဘဝလဲလိုအပ်ပါသေးတယ်တွေကိုအကူအညီပေးနေတဲ့မတ်တစင်မျိုးကတော့အတွင်းခံတွေကစိုက်ဆုံပေးပါတယ်မတော်တာဘာညာဖြစ်တာမျိုးတော့မရှိသလောက်ပါပဲသူတို့လည်းကြံဖန်သုံးနေလို့လားတော့မသိဘူးဘောင်းဘီဆိုရင်ခလေးဝက်ကအစဂိတ်ဆုံးစိုက်ထိပါတယ်လို့ဆိုပါတယ်ကိုရိုင်းဝယ်သုံးဖို့ဆိုတာကလည်းအပူဝင်ငွေရနိုင်မဲ့နေစားအလုပ်တွေကလည်းကိုဗစ်ကန့်သတ်ချက်တွေကြောင့်လုပ်ငန်းတွေရပ်ဆိုင်းထားတဲ့အတွက်
အမျိုးသမီးတွေအနေနဲ့သူတို့လိုအပ်ချက်တွေကိုမဖြည့်ဆည်းနိုင်ခဲ့ကြပါဘူး။အကြောင်းကတော့အမျိုးသမီးအတွင်းခံတစ်စုံကအနည်းဆုံးငွေကျပ်5000နီးပါးရှိတာမို့ဒီ5000ဟာမိသားစု6ယောက်ချွေချွေတာတာစားမယ်ဆိုရင်နှစ်ရက်စာနဲ့ညီမျှတာမို့ကျန်းမာရေးထက်ဝမ်းရည်ကိုဦးစားပေးနေရလို့ပါ။ဒါအပြင်သုံးရည်ရဖို့အတွက်မတ်နွယ်စန်းဦးတို့စစ်ဆောင်စခန်းကနေအသွားပြန်တနာရီနီးပါးလမ်းလျှောက်သွားရတာမို့ရေကိုဖောဖောတည်တည်မသုံးနိုင်တာကလည်းတကူရည်တန့်ရှင်းမှုမှာအားနည်းနေရခြင်းရဲ့အကြောင်းရင်းတစ်ရပ်ဖြစ်နေပါတယ်။ဒီလိုအချက်တွေကြောင့်ပဲအမျိုးသမီးတွေဟာအတွင်းခံတွေနဲ့လစဉ်သုံးပစ္စည်းဟာအရေးပါနေတာပဲဖြစ်ပါတယ်။လက်ရှိမှာဒီပစ္စည်းတွေပြက်လက်သွားတော့သူတို့တွေဟာဖြစ်တယ်လို့နေထိုင်ဖြေရှင်းတာကြောင့်လည်းဘိုက်အောင်တာစီးပိုးဝင်တာစတဲ့အမျိုးသမီးယောဂါတွေခံစားနေရတာပါ။ဆောင်တွေနေထိုင်စားသောက်မှုအပြင်အမျိုးသမီးတွေရဲ့လိုအပ်ချက်တွေကိုအစိုးရ NGO တွေနဲ့အမျိုးသမီးအဖွဲ့အစည်းတွေကဝိုင်းဝန်းပံ့ပိုးကြတာကြောင့်အခုလောက်ထိအခက်အခဲမဖြစ်ခဲ့ကြပါဘူး။လက်ရှိဒီအဖွဲ့အစည်းတွေကစစ်တပ်ရဲ့ဖမ်းဆီးမှုကိုတင်းရှောင်နေရလို့အရင်လိုကူညီမှုတွေမပေးနိုင်တာဖြစ်ပါတယ်။ရခိုင်ပြည်နယ်မှာစစ်ဘေးရှောင်စခန်း134ခုရှိပြီးလူဦးရေ9,600ကျော်ရှိတဲ့အနက်အမျိုးသမီးဦးရေမှာ5,000ကျော်ရှိတယ်လို့ရခိုင်တိုင်းဒေသမျိုးနွယ်များအစည်းအရုံး IC ရဲ့စီးရင်တွေမှာဖော်ပြထားပါတယ်။ဒီလိုကိစ္စတွေဟာရခိုင်ပြည်နယ်တစ်ခုတည်းမှာဖြစ်နေတာတော့မဟုတ်ပါဘူး။စစ်ပရိပခရှိတဲ့နယ်မြေတိုင်းဒေသတိုင်းမှာဆက်ဆောင်နေရတဲ့အမျိုးသမီးတိုင်းကြုံတွေ့နေရတဲ့အခက်အခဲတွေပဲဖြစ်ပါတယ်။ချင်းမြင့်နယ်တောင်ပိုင်းပလောဝမြို့နယ်ဆိုရင်လည်းဆက်ဆောင်နေရသူ10,000နီးပါးရှိတဲ့အနက်အမျိုးသမီးဦးရေ3,000ကျော်ဟာအလားတူလိုအပ်ချက်တွေအခက်အခဲတွေနဲ့ရင်ဆိုင်နေရပါတယ်။ဆစ်ဆောင်အမျိုးသမီးတွေကိုတီးတန့်ကူညီပေးနေတဲ့ဒေါ်မိုင်တန်းလှကလက်ရှိစခန်းမှာအတွင်းခံတွေလစဉ်သုံးပစ္စည်းတွေနဲ့ဒရေတားဆေးတွေလည်းအရေးပေါ်လိုအပ်နေတယ်။နောက်ပုံမှန်3လတခါပို့ပေးနေတဲ့ဒရေတားဆေးတွေဟာ4လလောက်ပြတ်သွားလို့ခလေးမွေးဖွားနှုံမြင့်လာတဲ့ပြဿနာနဲ့ကြုံနေရတယ်လို့ပြောပါတယ်။ပြီးခဲ့တဲ့မေလ28ရက်ကပလက်ဝမှာဘုံပေါက်ကွဲမှုကြောင့်အဝင်အထွက်လမ်းကြောင်းတွေလည်းကန့်သတ်ခဲ့သလိုစမီးမျိုးကနေပလက်ဝဝင်ခွင့်လမ်းကြောင်းကိုလည်းပိတ်လိုက်တဲ့အတွက်ရန်ကုန်ကပို့လိုက်တဲ့ပစ္စည်းတွေဟာစမီးမှာတောင်တင်သွားခဲ့ပါတယ်။ပုံမှန်အားဖြင့်ရန်ကုန်ကနေပလက်ဝကိုအနည်းဆုံး45ရက်အများဆုံး2လကြာအောင်သွားရတဲ့ခရီးဟာဒီလိုပိတ်ဆို့ဟန်တားမှုတွေကြောင့်အချိန်4လလောက်ကြာမှရောက်သွားတဲ့အတွက်အခုလိုပြဿနာတွေဖြစ်ကုန်တာပါ။ပလောဝမျိုးပေါ်ကစစ်ဆောင်စခန်းတစ်ခုမှာခိုလုံနေတဲ့မက်မာယာကဘောင်းမီတွေဘော်လီတွေလစင်သုံးတွေလုံးဝပြတ်သွားတော့တစ်ရက်တွေခူးပြီးခုထားရတယ်။အဝတ်ကလူတောင်ဝတ်ဖို့မလောက်ဘူး။ခံစရာပဲရှိမလဲ။အရင်ကဒီမှာနေရတာမလုံခြုံရတဲ့အထက်အဲ့ဒါတွေမရှိတော့ပို့ပြီးမလုံခြုံလို့ခံစားရတယ်လို့ပြောပါတယ်။ပစ္စည်းတွေအသုံးပြုတာကြောင့်မိမကိုယ်တွင်ပိုးဝင်ပြီးမာယာအနေနဲ့အမဲလူလူအဖြူစင်းနေတတ်တာကြောင့်နောက်ဆက်တွဲမကြာခဏဖျားနာတာတွေလည်းဖြစ်နေတယ်လို့ဆိုပါတယ်။မမာယာတို့မိသားစု၄ယောက်ဟာပလောဝမြို့ပေါ်ရှိစစ်ဆောင်စခန်းတစ်ခုမှာခိုလုံနေထိုင်နေတာနှစ်နှစ်နီးပါးကြာအောင်စခန်းတွင်းမှာမလုံခြုံမှုထောက်ပံ့မှုမလောက်မငနေနေရတာကြောင့်သူ့ယောဂါကိုတေချာစွာကုသမှုမပြုနိုင်ကြပါဘူး။စစ်ပြေးလာရသူအများစုဟာအဝတ်တထည်ကိုတစ်ခုနဲ့ပြေးလာရတာကြောင့်အစစအရာရာလိုအပ်ချက်တွေရှိနေပြီးဒီလိုအပ်ချက်တွေအတွက်အပေါ်ဝင်ငွေဆိုတာသူတို့မှာမရှိနေတာကသူတို့အတွက်အဓိကပြဿနာဖြစ်နေပါတယ်။ပလောက်ဝမှာလည်းကိုဗစ်ကန့်သတ်ချက်တွေကြောင့်အလုတ်ထွက်လုပ်ဖို့အခက်အခဲရှိနေတာကလည်းသူတို့ကျန်းမာရေးကိုဂရုမစိုက်နိုင်တဲ့အချက်များစွာတဲကတစ်ချက်ဖြစ်ပါတယ်။ဒေါ်မိုင်တန်းလာကကျမလည်းတက်နိုင်သလောက်တော့ကူပေးပါလေ။ဒါပေမဲ့တယောက်တည်းဆိုတော့မနိုင်ဘူး။အားလုံးလည်းမချုံငုံမိနိုင်ဘူးလေ။နောက်အရင်လိုလဲအလှူတွေမရတော့လှုပ်ရတာပိုခက်ခဲလာတယ်။အမျိုးသမီးလေးတွေဒီလိုဖြစ်နေတာမကောင်းဘူး။တာဝန်ရှိသူတွေကတေချာလုပ်ပေးသင့်တယ်လေလို့ထောက်ပြပါဗျ။အလှူရှင်တွေအနေနဲ့အများအားဖြင့်စားနပ်ရိက္ခာတွေပဲလှူတာများတာကြောင့်အမျိုးသမီးတွေရဲ့လူအပ်ချက်တွေအခွင့်အရေးတွေဟာအမေ့ရော့ခံတွေဖြစ်နေပါဗျ။ဒီလိုမျိုးလိုအပ်ချက်တွေများပြားနေတာကြောင့်တစ်နေ့ကို4နာရီလောက်ပဲသုံးသင့်တဲ့လစဉ်သုံးပစ္စည်းတစ်ခုကို24နာရီလောက်သုံးဆွဲမှုတွေပြုရတဲ့အခါမလိုလားအပ်တဲ့အမျိုးသမီးယောဂါတွေဖြစ်နေကြတာပါအလားတူတောထဲမှာစစ်အာဏာရှင်ကိုတော်လှန်ဖို့စစ်တင်တန်းတက်ရောက်နေတဲ့အမျိုးသမီးတွေလည်းအတွင်းခံတဲ့လစဉ်သုံးပစ္စည်းတွေလိုအပ်မှုပြဿနာတွေနဲ့ရင်ဆိုင်နေရပါတယ်ဆက်ဆောင်တွေအဖို့ကတော့လှူပေးသူနဲ့ဆက်သွယ်နိုင်တော့အနှဲငယ်အဆင်ပြေနိုင်ပေမဲ့သူတို့ကတော့ဆက်သွယ်ရေးခက်တာကြောင့်ပိုလို့ဒုက္ခတွေ့နေကြရပါတယ်။
ချင်းပြည်နယ်ကအမျိုးသမီးစစ်တီတော်မက်ဤစင်ကကျမတို့အတွက်ကအတွင်းခံတွေလစဉ်သုံးပစ္စည်းတွေကပိုလိုအပ်တယ်ဘာလို့လဲဆိုတော့ကုန်သွားရင်အလွယ်တကူသွားဝယ်လို့မရဘူးနောက်ပစ္စည်းဝယ်ပို့တဲ့သူကအမျိုးသားဆိုတော့သူ့ကိုမှာဖို့ကတိတ်အဆင်မပြေဘူးလို့ဆိုပါတယ်သူတို့အနေနဲ့တိုက်ပွဲသွားတာပဲဖြစ်ဖြစ်စစ်ရေးလေ့ကျင့်တဲ့အခါမှာပဲဖြစ်ဖြစ်အဲ့ဒီအချိန်တွေမှာရာတီသွေးဆင်းလို့လစဉ်သုံးတွေမရှိပါကလုံအားရော့သွားနိုင်တာမို့သူတို့အတွက်တော့ပိုလိုအပ်နေတာဖြစ်ပါတယ်မအီစင်ကတော့တော်တဲ့ရောက်နေတာမက်လကလေးကဖြစ်ပြီးလက်ရှိမှာစည်ရေးတင်တန်းဆင်းထားပြီးဖြစ်လို့ကြာရတာဝင်ထမ်းဆောင်နေပါတယ်။သူတို့တိုက်ပွဲပြန်ရင်လမ်းမှာရာသီသွေးဆင်းတဲ့ကိစ္စကိုမှတ်မှတ်ရရအဖြစ်ရေရေမော့မော့နဲ့အခုလိုပြန်ပြောပြပါတယ်။တိုက်ပွဲတစ်ခုကပြန်တော့အမျိုးသမီးတယောက်ကသွားရင်သွေးဆင်းတော့လစဉ်သုံးလဲမပါအတွင်းခံလဲအပိုမပါတော့ဘောင်းမီကတော်တော်ဆူသွားတယ်ဒါကိုတွေ့တဲ့တပ်သားတယောက်ကဒဏ်ရာရလာတယ်ထင်ပြီးငါထမ်းမယ်လို့လို့မဟုတ်ဘူးလို့မနှဲရှင်းပြရတယ်လို့ပြောပါတယ်ဒါဟာရည်စရာတစ်ခုလို့ဖြစ်သွားပေမဲ့သွေးဆင်းတဲ့အမျိုးသမီးလေးမှာရှက်ကြောက်ပြီးမျက်နှာချင်းမဆိုင်ရဲတာကြောင့်လုပ်ငန်းပိုင်းမှာလက်ဟာမှုဖြစ်သွားပါတယ်မအီစင်ကအမျိုးသမီးတယောက်အတွက်အတွင်းခံဆိုတာသူ့ရှက်နဲ့ဂုံတိတ်ခါဖြစ်တယ်လို့ကျမ်းမာရေးအရာလဲအရေးပါပြီးဒါကိုပေါ့ဆစွာနေပါကအသက်ဆုံးရှုံးနိုင်တဲ့အထိအန္တရာယ်ရှိပါတယ်လို့သတိပေးထားပါတယ်။သူတို့စစ်စခန်းမှာအမျိုးသမီးအတွင်းခံတဲ့လစဉ်သုံးပစ္စည်းတွေနှဲပါလုံးတာကြောင့်အမျိုးသမီးအများစုဟာထပ်ခါတလဲလဲပြန်သုံးနေရပါတယ်။အမျိုးသမီးလာစဉ်သုံးပစ္စည်းတို့အတွင်းခံလို့ဆိုတာရှက်စရာလို့အမြင်ရှိကြပါတယ်။အတွင်းခံဆိုတာလူတိုင်းအတွက်လိုအပ်တဲ့အရာဖြစ်ပေမဲ့မြမယဉ်ကျေးမှုအရာအများသူငါရှိမှအတွင်းခံအကြောင်းပြောရင်ရှက်စရာအရေးတယူပြောရမယ့်ကိစ္စမဟုတ်ဘူးလို့မှတ်ယူကြတာများပါတယ်။အထူးသဖြင့်အမျိုးသမီးတွေရဲ့အတွင်းခံအကြောင်းပြောရင်ပိုလို့အထင်အမြင်သေးတတ်ကြပါတယ်။အကြောင်းကတော့ခေတ်ဆက်ဆက်ကျင့်သုံးလာတဲ့ရိုးရာယဉ်ကျေးမှုဓလေ့တွေအရကန့်သက်ခံခဲ့ရလို့ပါတလောကလူမှုကွန်ရက်စာမျက်နှာပေါ်မှာတော်လန်တက်သား PDF တစ်ယောက်ရေးထားတဲ့စာမှာဆိုရင်အမျိုးသမီးလစဉ်သုံးပစ္စည်းတွေဟာနယ်မြေရှင်းလင်းရေးတွေရှေ့တန်းစစ်မြေပြင်ကိုမိုင်ပေါင်းများစွာလမ်းလျှောက်နေရတဲ့သူတွေအတွက်တော့ဖေးကူပေးတဲ့အသုံးဝင်ပစ္စည်းတစ်ခုလို့တောင်ဆိုထားပါသေးတယ်။ဒါဟာကောင်းတဲ့လက္ခဏာဖြစ်ပြီးအမျိုးသားတွေဟာအမျိုးသမီးတွေအပေါ်မှာပုံမနားလည်စာနာပေးနိုင်မှာဖြစ်ပါတယ်။မနွယ်ဆန်းဦးကတော့အမျိုးသမီးအတွင်းခံတဲ့လစဉ်သုံးပစ္စည်းတွေရဲ့တန်ဖိုးကိုအခုလိုပဲသတ်မှတ်ပေးပါတယ်။အမျိုးသမီးတွေအတွက်တော့အတွင်းခံတဲ့လစဉ်သုံးပစ္စည်းတွေဟာချစ်သူတယောက်လိုတန်ဖိုးထားပြီးယူရတဲ့နဲ့အရာပါ။အတွင်းခံဆိုတာအိမ်ထဲမှာပဲတယောက်တည်းနေလို့မလိုအပ်တဲ့တိုင်းအများနဲ့နေထိုင်တဲ့အခါတွေမှာဝတ်ထားမှကိုယ့်ကိုယ်ကိုယုံကြည်မှုရစေမှာပါလို့ဆိုပါတယ်။